တင်သိပါသလားပလတ်စတစ်အထဲကိုမွေးငါလိုဟင်းဘူးတွေလောင်းထည့်တဲ့အခါပလတ်စတစ်ကိုတင်စားနေသလိုဖြစ်နေတယ်စီအန်ရရန်ကြီးတယ်နော်ကျမတို့အားလုံးလည်းကိုရုပ်ရှင်တဲ့အရာတစ်ခုလုံနိုင်ပါတယ်ကျမကတော့အန်ရကင်းအောင်လို့မွေးငါနဲ့တစ်ဖက်တွေဝယ်တဲ့အခါမှာကိုပိုင်ချိုင်းနဲ့ဘူးတွေကိုယူသွားတော့မယ်မိစေတို့ရော